နင်းစီအဖွဲ့ဝင်တယောက်ဖြစ်တဲ့တရုတ်ဆောင်မင်းမော်ကမပါဝင်ပဲဖြောပြပွဲတစ်ခုမှာနင်းစီအငိမ့်အနေနဲ့ပါဝင်ဖြောပြဖို့အတွက်အဆဆရရပြင်ဆင်နေကြပြီဖြစ်တဲ့နေတူကြကြောပုံထွန်းထွန်းနဲ့ရဲလီတို့ရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်မင်္ဂလာပါပရိသတ်ကြီးရေနင်းစီအဖွဲဆိုပြီးပရိသတ်တွေချစ်ခင်အားပေးခဲ့ကြရတယ်တရုတ်ဆောင်နေတူတရုတ်ဆောင်မင်းမော်ကွန်တရုတ်ဆောင်ကြော်ကြော်ဘိုးတရုတ်ဆောင်နဲ့အဆိုတော်ထွန်းထွန်းရဲလေးတို့ဟာဆိုရင်တော့ဒါရိုက်တာမောင်မျိုးမင်းရှင်တွင်ပြည့်ရဲ့ညွှန်ကြားမှုနဲ့ဖွဲ့စည်းထားတဲ့အဖွဲတစ်ဖွဲ့ပဲဖြစ်ပါတယ်နင်းစီအဖွဲဟာလူမှုကွန်ရက်ရဲ့အတွက်ပံ့ပိုးမှုတွေလုပ်နိုင်ဖို့ရမုံငွေဖြောပြပွဲတွေနဲ့အငိမ့်ပွဲတွေကပြဖြောပြပေးခဲ့ကြတာပွဲပေါင်းမနည်းဘူးဖြစ်ပါတယ်နေတူကြကြောဘုံထွန်းထွန်းနဲ့ရဲလီတို့ကပြီးခဲ့တဲ့ match လ21ရက်နေ့မှာတော့ Night with the Star concert ဆိုပြီးရန်ကုန်မြို့အင်ယာလိပ်မှာဖျော်ဖြေပွဲဖျော်ဖြေသွားတာပဲဖြစ်ပါတယ်။အဆိုပါဖျော်ဖြေပွဲဟာနင်းစီအဖွဲ့သားတွေစုံကြမယ်ဆိုပေမဲ့တူရဲသောအဖွဲ့ဝင်မပါဝင်ပဲဖျော်ဖြေခဲ့ကြတာဖြစ်တာကြောင့်ပရိသတ်တွေကတော့ဝမ်းနည်းစိတ်မကောင်းဖြစ်နေကြတာလည်းတွေ့ရပါတယ်။နင်းစီအဖွဲ့ဝင်တယောက်ဖြစ်တဲ့မင်းမော်ကွန်ဟာသူ့ရဲ့ယုံကြည်ရလမ်းတစ်ခုကိုရှောက်လန်းခဲ့တာဖြစ်ပြီးပရိသတ်တွေရဲ့အားပေးမှုကိုတော့ဆက်လက်ခံယူနေရပေမယ့်အနုပညာလုပ်တွေနဲ့တော့အတော်လေးကိုဝေးကွာသွားခဲ့ပြီးဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းနင်းစီအဖွဲ့သားတွေစုံစုံလင်လင်နဲ့ပြန်တွေ့ရမယ့်အချိန်ကိုစောင့်မျှော်နေကြမယ်လို့ထင်ပါတယ်။